ဒီဝက်ဆိုက်လေးဆိုရင်လည်းနှစ်ချက်ပုံလေးထုတ်ပေးထားပါရဲ့ရှင်။အင်းဒီဒီဇိုင်းလေးဆိုရင်လည်းနှစ်ချက်ပုံလေးထုတ်ပေးထားဆိုတော့ဘိုက်ဘူကပဲဖြစ်ဖြစ်ရင်ကောင်းဘူကပဲဖြစ်လုံးဝအကပတ်ဖြစ်တယ်မဲ့ဒီဇိုင်းလေးပါရှင်။ဒီဒီဇိုင်းလေးကိုလည်းမမတို့ရဲ့အကြိုက်တွေ့တယ်မဲ့လို့ယုံကြည်ပါတယ်။အားလုံးကြီးသူများရဲ့တမားရှင်။